โอเคကျွန်တော်ဆက်ကြည့်မယ်ကျွန်တော် private string ဆိုပြီးတော့မစတရင်းဖိုင်စတရင်းတစ်ခုတည်ဆောင်မယ်အဲ့ဒါကကျွန်တော်က linky ပေါ့ဗျာ linky လို့တစ်ချက်ပေးတယ် linky လို့မပေးနဲ့ linky ရဲ့ရှိရတဲ့ my link ပေါ့ဗျာ my alliance link ခဏကြာရင်ကျွန်တော်က online ကလည်းဒီ link ကိုပဲသုံးသွားမှာအဲ့တော့ဒီထားပါ http://www.codomania.com ပေါ့ဒါဆိုရင်ကျွန်တော် online ကယူမှာပေါ့အခုကကျွန်တော် online ကယူမှာမဟုတ်ဘယ်ကနေယူမှာလဲ off local host ကယူမှာ local host ဆိုတော့ဒီ .com ပေါ့ဗျာဘာပြောရမလဲ19168.19268.ကျွန်တော်တို့ပေးထားတဲ့ pin လောက်ခါတဲ့ address လေးနော်ဟိုအတွက်အဲ့ဒီမှာကျွန်တော်တို့က my family family ကိုဝင်မယ်ပြီးတော့မြင်းဆောင်တယ်အဲ့တော့မှာဓာတ်ပုံနံပါတ်ပါမယ်ဓာတ်ပုံနံပါတ်ကဘယ်ရနိုင်လဲကျွန်တော်ဒီ list ကနေရနိုင်ပေါ့ဒီ list ကနေရနိုင်ဥပမာဆိုကြပါဆိုပထမ link ကိုနှိပ်လိုက်ပြီးတော့ gaji.jpg ပေါ့အဲ့တော့ gaji.jpg နဲ့ကျွန်တော်ကဒီဘက်ကဒီကောင်နဲ့ပေါင်းပြီးလိုက်ရင်ဒီကောင်အပေါင်းဒီကောင်ဆိုရင်http://19268.1100 အဲ့ဒီမှာ my family ရဲ့ gaji.jpg ဖြစ်သွားပါလေနော်အဲ့လိုလာပေါင်းမယ်အခုကဘယ်ရရနိုင်လဲဆိုတော့ဒီမှာ click နှိပ်ရင်ရပြီနော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ click နှိပ်ရင် add text မှာကျွန်တော်ကစာအတံကိုပြောင်းလိုက်မယ်ဘယ်လိုပြောင်းမလဲဆိုတော့ဒါလေးဆောင်ပါတွေ့တိုင်းမှာ computer ကတော့အလုပ်တိတ်မလုပ်ချင်ဘူးဖြစ်နေတယ်โอเคဈာဖြုတ်နေလည်းပြောရရှိရယ်ကျွန်တော်အခုဒီ send ပြီးပါတယ်အဲ့လိုပဲ custom lock တို့ custom tools message တို့လည်းတည်ဆောက်ပြီးပါတယ်နာ class တွေကိုလည်းတည်ဆောက်ပြီးပါတယ်ဗောဒီ class နှစ်ခုကိုလည်းကျွန်တော်ဆက်လုပ်သွားမယ့်လုပ်ငန်းသင်းကိုပြောမယ်ဘာကြောင့်လဲဆိုတော့ကျွန်တော် power point နဲ့ဖွင့်ထားလို့မရအောင်အားလုံးရောဖွင့်နိုင်ကွန်ပျူတာဟန်းသွားလို့ကျွန်တော်တဆင့်စီပြောင်းရအောင်တကယ်ဆိုရင်တော့ကျွန်တော်ကတဆင့်ပြောလိုက်တော့လောက်လိုက်တဆင့်ပြောလိုက်တော့လောက်လိုက်လောက်ရှင်းတာအဲ့တော့အခုကမရဘူးဆိုတော့တိတ်ချက်မှာ create a method to start download image အခုကျွန်တော်ဘာလုပ်မလဲ image ကို download လုပ်ဖို့အတွက် method တစ်ခုတည်ဆောက်ပါအဲ့ဒီမှာ download link ကို parameter တစ်ခုအနေနဲ့ယူပေးထားပါတယ် okay အဲ့လိုကိုတော့လုပ်မယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီမှာ url object တစ်ခုတည်ဆောက်ပြီးတော့အပေါ်ကရလာတဲ့ download link တွေမှာအဲ့ URL parameter ကိုအဲ့ download link ကို URL parameter ဖြစ်အောင်ပြောင်းပေးလိုက်ဖန်တီးလိုက်မယ်เนาะအဲ့ပြီးသွားရင်ကျွန်တော်ကနောက်တစ်ဆင့်က URL connection ဖွင့်မယ်ကျွန်တော်က online က download လုပ်တော့မှာလို့ပဲသဘောထားပါ local host ကအတူတူပါပဲကျွန်တော်က local မှာ server တစ်ခုတည်ဆောက်ထားတဲ့သဘောပါเนาะအဲ့တော့ online က download လုပ်မယ်ဆိုရင်ကျွန်တော်က connection တစ်ချက်ဖွင့်ရတယ်ဒီမှာမိတ်ဆွေတို့လေ့လာမှာမှတ်တမ်းနှစ်ခုရှိတယ် http URL connection နဲ့ http client လို့HTTP server တို့ပေါ့ဗျာ HTTP client method နဲ့နှစ်မျိုးရှိရေကျွန်တော်ကြိုက်တာတုံးလို့ရတယ်ဟောကျွန်တော်ကတော့အခု connection နဲ့ message ကိုပြရမယ်နောက်ပိုင်းကျရင် HTTP client option နဲ့ပြရမယ်အဲ့ကျတော့ query ချက်ကတော့ဗားတယ်လဲဆိုတော့ကျွန်တော်တို့ကတုံးနေကြ HTTP client နဲ့တုံးတာဒါပေမဲ့ Google က server ကအကြံပြုထားတာက HTTP URL connection ကိုတုံးခိုင်းတယ်ခဏကျရင်လက်တွဲပြရမယ်အဲ့လိုလုပ်သွားမယ်လုပ်သွားပြီးတော့ကျွန်တော်ဗားသွားမလဲဆိုတော့အဲ့မှာလာပြီးတော့ HTTP URL connection ဖွင့်ပြီဆိုတာ ਨੇ ကျွန်တော်တို့ရဲ့ application နဲ့အဲ့ဒီ server online က server database နဲ့ချိတ်မိသွားပြီချိတ်မိသွားပြီကျွန်တော် data တွေကိုယူရမယ်ဆိုတော့ data တွေက pipeline တစ်ခုလိုပဲဒီလိုဆက်တွေ့လာမှာ0တွေ1တွေလာမှာပေါ့ဒီ connection ကအဲ့တော့ဒီ connection ကဘာလို့ပေးတာလဲကျွန်တော်တို့ရဲ့ application နဲ့ server နဲ့ကိုချိတ်ပေးမှာချိတ်ပြီးတော့ data တွေ transfer လုပ်ရင်0တွေ1တွေ transfer လုပ်ပေးလိမ့်မယ်အဲ့ရလာ0တွေ1တွေကိုကျွန်တော်ကပြန်ဖတ်မယ်လीနော်ပြီးရင်ကျွန်တော်ဘာလုပ်မလဲ0 1တွေ1တွေကိုဖတ်ဖို့အတွက် import string တစ်ခုပန်ပြီးတော့0 1တွေကိုဖတ်မယ်ပြီးရင်ကျွန်တော်ကဘာလုပ်မလဲအဲ့ import string ကနေပြီးတော့ကျွန်တော်ဟို byte array ကိုလမ်းယူမယ်အဆုံးကကျွန်တော်ပြခဲ့တဲ့အတိုင်းပဲဒီမှာ live byte array ရှိရမလားအဲ့ byte array ကိုကျွန်တော်နီးနဲ့နှစ်မျိုးနဲ့ url နှစ်မျိုးလုံးပြပေးမယ်အဲ့နှစ်မျိုးလုံးပြပြီးတော့ね import string နဲ့ byte array ကိုဖတ်ဖတ်ပြီးသွားရင်ကျွန်တော်ကဘယ်တဲ့ကိုထည့်မလဲ sdk ထဲမှာတော့တင်ပါဘောနော်အဲ့တော့ sdk ထဲမှာတော့တင်နေဆိုပြီးတော့မလာပြီးတော့ sdk ထဲတင်မှုအစင်လာမယ် step 2မှာကျွန်တော် main activity ကနေ main thread တစ်ခုရှိမယ် download image ဟိုတစ်ခုတစ်ခုထားရမယ်မိတ်ဆွေတို့ sdk ထဲတင်တဲ့ခါကျရင်ကျွန်တော်ကဒီလိုလုပ်ချင်တာကျွန်တော်က application မှာ progress bar ထားထားတယ်အလုပ်တစ်ခုလုပ်နေရအောင် progress bar မှာကျွန်တော် update ပေးနေမယ်အဲ့ဒီ update ကိုကျွန်တော်ကအဲ့ဒီ progress bar က main thread မှာရှိနေတယ်ကျွန်တော်မိတ်ဆွေတို့ရှေ့ပိုင်းမှာတင်ခဲ့ရတော့ normal operation ကိုရှေ့မှာတင်ပေးခဲ့တော့ normal operation ကို main ui thread မှာအလုပ်မလုပ်တင်ဘူးလို့ပြောထားတယ်အခုကျွန်တော်တို့က main thread မှာ download image ဆိုပြီးတော့အဲ့ဒီ server ကနေ download လုပ်တဲ့လုပ်ငန်းတွေကိုလုပ်တာ ਨੇ
ကျွန်တော်တို့ပြဿနာရှာလိုက်မယ်ဘယ်လိုပြဿနာရှာမလဲမိန်းသရမှာနောက် operation ကိုလုပ်တဲ့အတွက်အမားပြလိုက်မယ်အဲအမားကိုကြော်လာဖို့အတွက်ကျွန်တော်ကဘာလုပ်မလဲအဲအမားက sorry သူကကြတော့ဒီအမားကcasting လောက်သွားမှာ android os now our main thread exception ဆိုပြီးတော့အဲ့ဒီ exception မျိုးပြလိုက်မယ်ဘာကြောင့်လဲကျွန်တော်တို့က main thread မှာရှိတဲ့ progress bar ကျွန်တော်အဆုံးအမတိစောင်းတဲ့ progress bar เนาะအဲ့ progress bar မှာဘာအဲ့ progress bar ကို update လန်းလုပ်တဲ့အတွက်ကြောင့်ပြန်နှက်တက်ပါနောက်တစ်ခုက update လန်းလုပ်တာကနောက်မှာကျွန်တော်မျိုးပြောမှာပါလို့ update လန်းလုပ်တာလည်းပြဿနာတစ်ခုဒါပဲနောက်မှလာလိုက်မယ်အခုပထမလာမယ့်ပြဿနာဘာလဲဆိုတော့main thread မှာ network operation network နဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလှုပ်ဆောင်ခွင့်မရှိဘူးအဲ့လိုရှိကိုလှုပ်ဆောင်တဲ့အတွက်ကြောင့် long running operation ကိုလှုပ်ဆောင်တဲ့အတွက်ကြောင့်အမားပြနေနေတယ်အိမ်မားကိုကြော်လာဖို့အတွက်ကျွန်တော်တို့ကကိုယ်ပိုင် separate thread တစ်ခုတည်ဆောင်မယ်အဲ့ thread မှာ download image ကိုကျွန်တော်တို့က image download လုပ်ခြင်းကိုလုပ်မယ်ပြီးလို့ရလာတဲ့ image download ပြီးသွားရင် main thread က progress bar ကို update လန်းလုပ်မယ်ဟောနော်ဒီလိုလိုကမှဒီဆင်းလောက်ရှိတဲ့ဘောပေါအောင်ရတယ်ကျွန်တော် powerpoint ခဏပြရမှာမလို့ powerpoint နဲ့အရင်လာရှင်းနေတာအဲ့တော့ powerpoint ကိုကျွန်တော်ခဏပြမယ်ဒီတော့ကျွန်တော်သင်ခန်းစာကိုခဏရမယ် okay okay ပြန်သွားမယ်ဒီဘက်ဟော ms studio ခဏပြလိုက်ရတယ်ဟန်ဝါလို့အဲ့တော့ stream my link ဆိုပြီးတော့ဒီမှာ link တစ်ခုရလာပြီအဲ့ဒီ link နဲ့ကျွန်တော်တို့ရဲ့ hari clinic နဲ့ရလာမယ်ဒီနေရာတွေကတစ်ခုခုပေါ့ဗျာနော် click နှိပ်တဲ့ကောင်ကဒီကောင် zero ဆိုရင်ကာကြီးတော့ jpg နဲ့ပေါအောင်တို့က http colon forward slash forward slash 19168100 my family မြင်းဆောင်ဆိုပြီးကာကြီးတော့ jpg ဖြုတ်အောင်မယ်ချားတန်ဖို့ဆိုရင်လည်းတခြားတန်ဖို့ပေါ့ဗျာနော်အဲ့တော့ကျွန်တော်လက်တွေ့ပြရင်မေးဆွေကိုကျွန်တော် image array တွေက position index ကိုယူထားတယ်အဲ့ဒါနဲ့ဘာနဲ့ပေါင်းပြီးမလဲဆိုကျွန်တော်တို့ရဲ့ my align k link plus ဆိုပြီးတော့ပေါင်းပြီးလိုက်မယ် plus လို့ပေါင်းပြီးမယ်ပြီးရင်ကျွန်တော်ဂျာမှာဘာခံမလဲဆိုတော့ဘာမခံဘူး my links plus ဆိုပြီးတော့ဒါမှမထားလိုက်မယ်ပြီးတော့ကျွန်တော် save alt ချက်နှိပ်မယ်ပြီးတော့ဒီ channel motion နဲ့ပြီးရင်တစ်ချက်လုပ်ပြမယ်မေးဆွေကိုကျွန်တော်တဆင်းစီပဲလောက်သွားမယ်။ဘာကြောင့်လဲဆိုတော့မေးစုကိုအခက်ခဲမတွေ့အောင်တကယ်ဆိုရင်ဒီအစီအလေးကိုကြော်လိုက်ပြန်လာရှိလားဆိုရင်တော့မရှိပါဘူး။အဲ့တော့ရပြီဆိုတော့ပြန်အောင်တစ်ချက်လုပ်မယ်။အမေအတိအကျသိနေချင်တာနောက်ပိုင်းကျရင်ကျွန်တော် online နဲ့တွေ့ရင် online က www. ဆိုပြီးတော့ပြောင်းလိုက်ရုံနဲ့မယ်နော်။ကျွန်တော် online နေ့ download လုပ်မယ် link ကိုအနော်။အဲ့တော့ grade execution text execution execute ခဏဆောင် grade ကကျွန်တော်တို့ဒီမှာ compile လုပ်နေတယ် compile လုပ်ပြီးသွားရင်တော့ရပါမှာကျွန်တော် okay ရပြီရတော့ကျွန်တော်မှာတစ်ချက် okay တစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီမှာလာပြီးလက်ကြည့်ထားလိုက်မယ်အဲ့တော့မိတ်ဆွေတို့ကဂါကြီးကိုတစ်ချက်နှိပ်တယ်လေဂါကြီးရှိမှာ http://19168100myfamilygaji.jpg နောက်တစ်ခုနှိပ်တယ်နဲ့နောက်တစ်ခုကလည်းmy family တို့နှစ်ချောင်းရှိရောကျွန်တော် enter နောက်တစ်ချောင်းဆင်enter ခောက်ပြီးနောက်တစ်ချောင်းဆင်မယ် enter ခောက်ပြီးနောက်တစ်ချောင်းဆင်မယ်ဆိုရင်ဆင်းလို့မရအောင်ပြန်တော့โอเคရပြီ gaji.school အဲ့လိုပဲကျွန်တော် my ဘာလဲဒီကော my me and my daughter အဲ့လိုပဲဒီမှာ my wife.jpg ပြီးတော့ nan gaji.jpg စသဖြင့်ပေါ့ဗျာကျွန်တော်အောင်မြင်တယ်လို့ပြောရမှာဟောနော်အဲ့လိုအောင်မြင်တယ်ဆိုရင်ကျွန်တော်အဲ့ဒီ link ရလာပြီဆိုရင်download url ဆိုပြီး start download လုပ်တော့မယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့အခုကျွန်တော် download လုပ်ကြည့်မယ်ဟုတ်ပြီနော် download ဘယ်လိုလုပ်မလဲဆိုတော့ click နှိပ်လိုက်တာနဲ့ပြေးရပေးတက်ကဟဲ့ဒီပေါ့ download button ကို click နှိပ်လိုက်တာနဲ့ line 1 အရာရာကြာနေတယ်ဟောကျွန်တော်လည်းဒီတင်ကန်းစာတစ်ခုပြီးဖို့တရက်နှစ်ရက်တောင်အချိန်ကြာတယ်ဟောမနေ့က powerpoint လုပ်တာတရက် okay ဒီ download button ကို click နှိပ်တာ click နှိပ်ရင်ကျွန်တော်ဘာလို့ခေါ်ထားလဲဆိုတော့တခြားကြည့်ရင်start download image ဆိုရယ် method ကိုခေါ်ထားတယ်ဒီ method ကိုအဲ့တော့ဒီ method မှာကျွန်တော်အလုပ်စလုပ်မယ်ဘာလုပ်မလဲဒီ method ကအဲ့ဒီ text url နဲ့ text view ကိုလှမ်းယူမယ်လှမ်းယူမယ်ဆိုကျွန်တော်ဘယ်လိုလုပ်ရနိုင်မလဲ string sorry string string url x equal to ပြည့်တန်ဖို့ကကျွန်တော်ဘယ်ရရမှာလဲ eturl.getdata.getdata.toString ဆိုပြီးတော့ရလာ string ကိုလှမ်းယူလိုက်မယ်လို့ပြောလိုက်မယ်ဒီကျမှသူက method တစ်ခုကိုပေါ်ဟိုခေါ်လိုက်မယ်ဘယ် method ကိုခေါ်မလဲဆိုတော့ method တစ်တီဆောက်မယ်တရားမှာပဲ get တီဆောက်လိုက်မယ် public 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 void boolean ပဲထားလိုက်မယ်ထား loss point ထားမယ်ခဏမှ boolean ပြောင်းမယ် public void str start.dow and load download now image now image now လို့ method name ပေးလိုက်မယ် okay သူကကြတော့သူ့ကိုခေါ်မယ်ဆိုရင် string parameter တစ်ခုကိုစောင့်နေမယ် a string parameter ကျွန်တော်တို့ပြရလို့တဲ့ url အဲ့ဒီကနေလမ်းခေါ်မှာဖြစ်တဲ့အကြောင်းလမ်းခေါ်မယ်ဘာလို့လဲ str/gowl/download/img/image/now လမ်းခေါ်လိုက်မယ်အခုကျွန်တော်တိဆောက်ခဲ့တဲ့ဒီအောက်ကမှတ်တက်ကိုပဲနော်ခေါ်တဲ့ခါကျရင်ဘာလို့ပေးမလဲဆိုတော့ url string value တစ်ခုလမ်းပေးလိုက်မယ်အ
အဲရလာယူအောင်ကိုဒီမှာရလာပြီလေနော်ရလာယူအောင်ယူပြီးတော့ကျွန်တော်တို့က UI object တစ်ခုတည်ဆောင်မယ်အဲဒီတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့URL dwwlod download UI x equal to na လို့တစ်ချက်ပေးထားမယ်အဲ UI object ကိုကျွန်တော် auto enter နေပြီးတော့ import လုပ်ထားမယ် import class အဲတော့ဘာလို့နားပေးလဲဆိုတော့ကျွန်တော်ပြပေးမယ်ဒီမှာလာပြီးတော့dwwlod download URL x equal to new URL ဆိုပြီးတော့ URL object ပြောင်းမိမယ်ဘာတူလဲကျွန်တော်တို့ဟိုကရလာတဲ့ parameter string array URL ကိုဒီမှာကျွန်တော်တို့ကstring with triangle ဆိုပြီးတော့ triangle နဲ့ဝင်ရမယ်ဒီလိုဘာကြောင့်လုပ်လဲဆိုတော့ဒီမှာကျွန်တော်တို့ပြည့်နာနားဖြစ်နေတယ်ဒီမှာကျွန်တော် triangle နဲ့ဝင်ရထားတယ်နောက်ဆုံးပြည့်နာတစ်ခုရှိရင်ကျွန်တော် auger finally နဲ့ close လုပ်လို့ရတယ် okay ဒါကြောင့် download URL ရပြီအဲ့တော့ကျွန်တော် download URL ပြင်ဘာလုပ်ရမလဲလဲမိတ်ဆွေတို့မှတ်မိလားမသိဘူး open connection ဖွင့်ရမယ်နော်connection တစ်ခုခွင့်မယ်ဆိုတော့ကျွန်တော်တို့က http url connection ဆိုပြီးတော့သူ့ကိုကျွန်တော်တို့ cnn ctn connection လို့ပဲပေးမယ်သူ့ကိုကျွန်တော်တို့ဒီပေါ်မှာနားပေးထားမယ်ဟုတ်ပြီနော်နားပေးထားတာဘာကြောင့်လဲဆိုတော့နောက်ပိုင်းကျရင်ကျွန်တော်တို့ကဒီမှာလာပြီး finally finally မှာကြတော့တကယ်လို့ဟဲ့ဒီ import string က blank မဖြစ်နေရင်ကျွန်တော်တို့က blank ဟိုအလုပ်ကလုပ်လို့ပြီးသွားပြီဗျာ import string ကကြတော့ကျွန်တော်တို့က blank မဖြစ်နေဘဲနဲ့တန်ဖိုးရှိနေရုံပဲဆို application မှာ data leaking ဖြစ်တယ် data ယူဆိတ်မှုဖြစ်တယ်အဲ့တော့ကျွန်တော်တို့ကအလုံးလုံးလို့ပြီးသွားရင်ဟဲ့ဒီ connection ကဘလာဖြစ်ရင်ဖြစ်နေမဖြစ်နေကျွန်တော်ကိုယ့်ဘက်ကိုရက်မယ်အဲ့တော့ if again မှာ connection connection က not x equal to na ဘာမှမရှိတာမဟုတ်ခဲ့ဘူးဆိုရင်တော့ဒါဆိုရင်တော့ကျွန်တော်တို့က connection connection dot ဆိုပြီးတော့ dis connect လောက်ရမယ် connection ဖြစ်ရမှာပုံမှန်အူချန်ခဲ့လို့အဲ့တော့ connection dot ဆိုပြီးတော့ connection dot dis connect ဆိုပြီး connection ကိုဖြတ်ချလိုက်မယ်အဲ့ connection ကကျွန်တော်ဆုံးဝပြခဲ့ပြီးပါပြီသူက pipeline နဲ့တူတယ်ဘယ်က pipeline နဲ့တူလဲဆိုတော့ server နဲ့ application ကိုချိန်ပေးထားတဲ့ pipeline data လမ်းကြောင်းပေါ့နော်အဲ့လမ်းကြောင်းအတိုင်းတွားမှာဒီလမ်းကြောင်းကိုကျွန်တော်ပိတ်ပေးမှာဒါနဲ့ data leaking မဖြစ်ပါဘူးโอเคအဲ့တော့ရလာပြီဆိုကျွန်တော်ဘာလုပ်မလဲ connection connection is equal to download url ကျွန်တော်အဲ့ဒီ url အတိုင်း dot ဆိုပြီးတော့ open connection connection ဖွင့်ချလိုက်မယ်ဟုတ်ပြီဒီမှာလည်းပြည့်နာတစ်ခုရှိမယ်ကျွန်တော်ဟိုအတူ custom လုပ်ပေးရမယ် control z အဲ့ဒါကြောင့်ပြည့်နာဟုတ်တယ် url connection ဒါကကျတော့ကျွန်တော်ပြည့်နာတစ်ခုတက်နိုင်တယ်အဲ့ကြောင့်မို့ကျွန်တော်တို့ကဒီမှာလာပြီးတော့ catch clock ထည့်ရတယ် catch clock ကဘာလဲဆိုတော့ main phone url exception သူကြောင့်ဆိုကျွန်တော်က download လုပ်မှာ http://www.codomain.com ပေါ့အဲ့ကမှကျွန်တော်က gg.jpg ကို download လုပ်မှာဒါပေမဲ့တချို့တစ်ခါလေးမှားပြီးတော့ w တလုံးမပါခဲ့တာတို့မဟုတ် colon တလုံးပြတ်နေတာတို့အဲ့ဒါကြာရင် main phone url exception ပေါ်လာလိမ့်မယ် url မမှန်ဘူးပေါ့ဗျာနော်အမှားပေါ်လာ okay good အဲ့ဒီ exception ကိုထည့်ပြီးပြီးတော့ custom နဲ့ဖမ်းပြီးဝိုင်းလို့ရပြီအဲ့တော့အဲ့ဒီ connection ရမှာကျွန်တော်တို့ဘာကိုလမ်းယူလို့ရပြီလဲ import string ကိုလမ်းယူလို့ရပြီလို့ပြောထားတယ်အဲ့တော့ import string object တစ်ခုကိုလည်းအဲ့လိုပဲဒီကနေပြီးတော့ import import string string x is equal to နားလို့ပေးထားလိုက် import string ကလည်းပြဿနာတက်လာတယ်အဲကြောင့်မို့ကျွန်တော်အပေါ်မှာလမ်းကြည့်ညာတာ int အောက်ကနေ finally မှာပိတ်လို့ရအောင် int is equal to new connection connection dot get gtget import string ဆိုပြီး import string ကိုနိုင်မယ် connection ရလာ import string ကိုအဲ့တော့ import string ကိုကျွန်တော်ဘာလုပ်မလဲဆိုတော့တကယ်လို့များ application ပြီးလို့နောက်ဆုံးမှာ import string ကမပိတ်သေးဘူးဆိုရင် not x equal to na တမိုးရင်ရှိနေသေးတယ်ဆိုရင်သူ့ကိုကျွန်တော်တို့က ins.cnos close ဆိုပြီးပိတ်ပေးရမယ် good အခုကျွန်တော်ဘယ်လိုဆက်သွားမလဲဆိုတော့ဒီ ins တဲ့တံမိုးတွေကိုဖတ်တော့မှာဖတ်ရင်ကျွန်တော်တို့ကဘာနဲ့ဖတ်မလဲဆိုတော့ ried read ဆိုပြီးတော့ integer data type နဲ့ဖတ်မယ်သူကဟိုက line 0တွေကို1နေ0တွေ1နေပြီးတော့အရွယ်အစားလာမှာဗျာနော်ဘယ်နှဘိုက်လာလဲဘယ်နှဘိုက်လာလဲဆိုတော့အဲ့ဒါကိုကျွန်တော်ကဟဲ့ integer data type နဲ့ဖတ်ပြီးတော့သူ့အပုံဆုံး -1 ထားလိုက်မယ် -1 ဆိုတံမိုးမရှိဘူးတံမိုးကကုန်သွားပြီပေါ့ဗျာနော်အဲ့မှာကျွန်တော် while loop နဲ့ဖတ်မယ် while loop ထဲမှာကျွန်တော်ကဘယ်အခြေအနေမှာဖတ်မှာလဲဆိုတော့ဟဲ့ဒီကျွန်တော်တို့ connection ကိုဖွင့်ပြီးယူလိုက်တာဘယ်သူကယူလိုက်လဲ import string ကယူလိုက်တဲ့ ins ကအဲ့ဒီ import string က connection ကိုဖတ်နေတဲ့တန်ဖိုး import string.read ဆိုပြီးတော့သူကတန်ဖိုးကိုဖတ်နေတယ်ဘယ်ကတန်ဖိုးကိုလဲ import string ကနေရလာတယ်ဟဲ့ connection ကနေရလာတဲ့တန်ဖိုးကိုဖတ်နေတယ်အဲ့ဒီရလာဖတ်လို့ရလာတဲ့တန်ဖိုးတွေဥမာပေါ့ပထမအချိန်65လာတဲ့ ag ပေါ့ဗျာနော်66သို့ abg ပေါ့အဲ့လိုဟိုအခရာတွေလာမယ်ပေါ့ဗျာနော် byte array တန်ဖိုးတွေလာမယ်sorry byte array မဟုတ် byte တန်ဖိုးတွေလာမယ်အဲ့ဒီ byte တွေကိုကျွန်တော် device byte တစ်ခုစီကို degree ရဲ့တန်ဖိုးဖြစ်တက်မှတ်ထားတယ်အဲ့ဒါဘယ်အချိန်ထိဖတ်မှာလဲဆိုတော့ not x equal to -1 -1 မဟုတ်မချင်းအဲ့တော့ byte array တွေလာမယ်ဗျာကျွန်တော်တို့ဒီမှာလာပြီး20တို့ဘာတို့ဒီလိုတွေလာတယ်ပေါ့အများကြီးအ
ဲ့ဒါပြီးတော့အောက်ဆုံးဆင်းတဲ့ရောက်လဲရောက်တမိုးမရှိတော့အလိုလျောက်တော့ -1 ဖြစ်သွားမယ်တမိုးမရှိတဲ့နေရာမှာအဲ့ -1 ကိုရောက်တဲ့အထိဖတ်မယ်လို့ကျွန်တော်တို့ကပြောလိုက်တာ -1 ဖြစ်ရင်တော့မဖတ်တော့ဘူးပေါ့ဗျာ -1 နဲ့မဖြစ်မချင်းဖတ်နိုင်မယ်ပေါ်ကဟာရအားလုံးဖတ်မယ်အဲ့တော့ကျွန်တော်က return move ရလာပြီ။အဲ့ return move ကတကယ်ပဲရလာလားလို့ကျွန်တော်တို့သိချင်ဘာလို့ခုလို့လဲ။သူ့ output တစ်ချက်လုံးကြည့်လို့ရတယ်။ sorry ဒီမှာ IIS input string ကို close လုပ်တဲ့အခါမှာ strongword try and guess ဆိုပြီးသူကလည်းကျွန်တော်တို့ exception တစ်ခုပေးလိုက်မယ်။ဘာလဲဆိုတော့ IOE exception import output exception တစ်ခု။အဲ့တော့ read ကိုဖတ်လို့ရလာတဲ့ demo တွေကိုကျွန်တော်ဘာတွေရလာလဲဆိုတာတစ်ချက်သိချင်တယ်။သိချင်တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့ဟိုဘက်က SAW show toast and log ထဲမှာ locket ကိုတစ်ချက်ဝင်ပြီးတော့ဘာလို့နှမ်းပြီးတော့ read ကကနန်းတန်ဖို့ဖြစ်မှာဖြစ်တဲ့အတွက်ကြောင့် read ဆိုပြီးတော့တန်ဖတ်လိုက်မယ် string နဲ့ရောပြီးတော့အားကြောင့်လည်းဒီဘက်ကစောင့်နေတာကဘာလဲသူက string တန်ဖို့စောင့်တာလीနော် message ကိုအဲ့တော့ string တန်ဖို့လမ်းပေးတာဒါပေမဲ့ဒီက read ကကြောင့် integer ဖြစ်တဲ့အတွက်ကြောင့်သူ colon နဲ့ခံလိုက်ရင် string ဖြစ်သွားတယ်တပည့်ကုန်းနဲ့ခံလိုက်အဲ့တော့ locket ကတွားပြီးလို့ကျွန်တော်တို့ပြောတယ်တကယ်တွားလားလို့ကျွန်တော်သိချင်တယ်သိချင်တဲ့ကြောင့်ကျွန်တော်1လက်တစ်ချက်ဖွင့်လိုက်တယ်ဖွင့်ပြီးတော့1လက်ဖွင့်လိုက်ပြီးတော့ဒီမှာချိတ်ဆက်မိလားတစ်ချက်ကြည့်မယ်no network found ခဏလေး unidentified network ဖြစ်နေတယ်လာပြီခဏဆောင်းလိုက်ခဏဆောင်းလိုက်ရင် brighter မြန်မာနဲ့ချိတ်ဆက်မိမှရမယ်ပြီးကြော်ဒီမှာလည်း network တစ်ချက်ဖွင့်ရမယ်ခဏလေးဆောင်းပါbrighter မြန်မာကမချိတ်ဆက်ရသေးဘူးလေဘာဖြစ်တာကနဆောင်ပြီးလိုက်ဟယ်လို security key လောင်တောင်းနေတယ် right မြန်မာပြတ်သွားလို့ခဏဆောင်ပြီးပါဒီ application ကိုမိတ်ဆွေတို့ချာနားလည်သွားရင်ကျွန်တော်အလုပ်တွေအများကြီးလုပ်လို့ရတယ်အခု brighter မြန်မာနဲ့ချိန်မိပြီကျွန်တော်အဲ့လိုပဲဒီမှာတစ်ချက်လာပြီးတော့ကျွန်တော် wifi တစ်ချက်ဖွင့်နေတယ် wifi တစ်ချက်ဖွင့်နေတော့ဒီကိုတစ်ချက်သွားပြီးတော့ setting ကိုသွားမယ် setting မှာကျွန်တော်တို့က wifi ကိုတစ်ချက်သွားပြီးတော့ wifi connected တွေရရ wire ssid connected တယ်နော်အဲ့တော့ရပြီဆိုရင်ကိစ္စမရှိဘူးအခုကျွန်တော်စမ်းကြည့်မယ် bin run တစ်ချက်လုပ်ကြည့်မယ်လုပ်ကြည့်ပြီးတော့ကျွန်တော်တို့ကokay တစ်ချက်နှိပ်လိုက်ဒီ channel motion မှာ run မယ်လို့ပြီးရင်ကျွန်တော်တို့က tag ကိုမဖမ်းမနဲ့ show all everything အားလုံးကိုပြခိုင်းလိုက်မယ်ကျွန်တော်အားလုံးပြခိုင်းပြီး run ပြီး run တဲ့အခါမှာကျွန်တော်တစ်ချက် click နှိပ်လိုက်တာနဲ့ဒီကောင် run ပြီး download ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ရင်အမှားစပြပြီဘာလို့အမှားပြလဲဆိုတော့မိတ်ဆွေတို့တစ်ချက်ကြည့်လိုက်ရင်ဒီမှာသူက android ရဲ့ exception main မှာ process ဖြစ်နေတယ် multi threading lexan မှာပြဿနာရှိတယ်ကတော့ execute method.activity method ကိုကျွန်တော်တို့ execute လုပ်လို့မရဘူးလို့ပြောနေတယ်။ဘာကြောင့်လဲ java illegal exception ဝင်နေလို့။ဘလို့ exception မျိုးစားလဲဆိုတာမိတ်ဆွေတို့တခြားကြည့်ရင်ဟိုမှာ cause by ဆိုပြီးတော့ innovative targeted exception နဲ့ okay ဒါကျွန်တော်နားမလည်ဘူး။ဒါပေမဲ့ဒီဒုတိယခုတော့နားလည်။ android.os.network.main.threat.exception မိတ်ဆွေတို့ကျွန်တော်ပြခဲ့ပြီ။ဒီ network main threat exception ကကျွန်တော်တို့ဘယ်အချိန်မှာဖြစ်လဲဆိုတော့long running operation ဖြစ်တဲ့ network နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေကိုဟာဒီ main thread မှာလာလို့တဲ့ခါကျရင်ပြန်နာတက်တယ်ဒီ main class က main thread မှာအလုပ်လုပ်တယ်လေ activity ကနော် main class မှာအလုပ်လုပ်တယ်အဲ့ main thread မှာအလုပ်လုပ်တယ်ပြောတာအဲ့ main thread မှာလာပြီးတော့ကျွန်တော် long running operation ဖြစ်တဲ့ network operation ကိုလာပြီးအလုပ်လုပ်နေပါလို့ဆို network ကနေ UI ကနေ download လုပ်နေ network အလုပ်ငန်းပေါ့အဲ့လိုလုပ်လို့မရဘူးလို့ပြောနေအဲ့တော့ကျွန်တော်ဘာလုပ်ရမလဲ coupon thread တစ်ခုတည်ဆောက်ရမယ်အဲ့တော့ coupon thread တစ်ခုသွားတည်ဆောက်မယ်ကျွန်တော်ဒီမှာပြရမယ် public class my thread ဆိုပြီးတော့ implement လုပ်မယ်ကျွန်တော်က thread ကိုအမျိုးမျိုးတည်ဆောက်လို့ရတယ် java သင်္ကန်းကြာရင်ကျွန်တော်ရှင်းပြပေးမယ်အခုတော့ java သင်္ကန်းမဟုတ်တော့ကျွန်တော်အသေးအတိုင်းမတွားတော့ဘူး arguy နဲ့ပြန် run နေပါ run နေပါကို implement လုပ်ပြီးဆိုရတယ်သူရဲ့ override method ဖြစ်တယ် run ကိုကျွန်တော် come on what the heck is going on able implement run နေပါကို implement လုပ်ပြီးဆိုရတယ်သူရဲ့ကျွန်တော် override method ဖြစ်တယ် run method ကိုတစ်ချက်ခေါ်ရအောင် okay good ဒီ run method မှာကျွန်တော်ကဘာလာလုပ်မလဲဆိုတော့ download image ကိုလာလုပ်မယ်ဒီ step download image now ဆိုရဲအလုပ်ကိုလာလုပ်မယ်ဒီအဲ့တော့ပြောချင်တာကကျွန်တော်တို့က step download image now ဆိုရဲကောင်ကို hey new thread ထဲမှာကျွန်တော်တို့ run ရမယ်ဟိုက activity ui thread မှာမ run ဘူး thread ui thread မှာ run ရင်ဘာဖြစ်လဲကျွန်တော်တို့ဒီမှာလာပြီးတော့ network main thread exception ဆိုတဲ့ long running network operation ကို main thread မှာ run နေပြဿနာတက်လိမ့်မယ်အဲ့လိုမတက်အောင်လို့ hey step download image now ကိုအဲ့ဒီကျွန်တော်တို့အစ် class ထဲမှာ run မယ် or thread ထဲမှာ run မယ်အဲ့တော့ကျွန်တော်တို့ဒီမှာလာပြီးတော့
is string UI and UI ကောင် control x နဲ့ဖြတ်ယူလာယူလာပြီးတော့ဒီမှာလာထည့်ပေးလိုက်ဒီတော့အဲဒီ thread ကိုစတင်ခေါ်ဖို့လိုအပ်တယ်ဘယ်သူကခေါ်မလဲကျွန်တော်ပြပေးမယ်အာတိရှာရည်ဒီ thread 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 ဆိုပြီးတော့ new thread တစ်ခုတည်ဆောင်မယ်တိရှာရည်ဒီ thread ဒီ new thread object ကကျွန်တော်တို့ဘာတောင်းမလဲဆိုတော့ parameter တစ်ခုထည့်လို့ရတယ်ဘာလဲဆိုတော့ runnable object ထည့်ရမှာအဲ့ runnable object ကိုမထည့်ဘဲနဲ့ကျွန်တော်က runnable ကို implement လုပ်ထားတဲ့ main thread ဆိုတဲ့အောက်ကကျွန်တော်တို့တိဆောက်တဲ့ class ကိုထည့်လိုက်မယ်အဲ့ဒီ thread ကြောင့်ကျွန်တော်လာပြီးတော့ new main တိရှာရည်ဒီ thread လို့ good ဘယ်လောက်ကိုမိနေပါတော့ဒီမှာအဲ့ thread ကိုစတင်ပြဖို့လိုရတဲ့အကြောင်း thread.sart status ဆိုပြီးစတင်လိုက်အဲ့တော့ဘာဖြစ်သွားပြီလဲကျွန်တော်တို့ကအဲ့ဒီ thread ကို run နေအဲ့ဒီ thread ကသူ့ကိုယ်ပိုင် thread အနေနဲ့ဟဲ့မှာလာပြီး run နေပြီ run တဲ့အခါကျတော့ဘာဖြစ်သွားပြီလဲအဲ့ဒီ main ရဲ့ activity ကအဲ့ main excel လောက်ထားတဲ့ activity ရဲ့ main thread မှာလာပြီး run တာမဟုတ်တော့ဘူး separate thread ဖြစ်သွားအဲ့ဒါဆို okay ွားလိုက်မယ်အဲ့တော့ okay ွားရည်လို့ပြောပြီးကျွန်တော်တစ်ချက် run ကြီးလိုက်မယ်button အဲ့တော့မိတ်ဆွေတို့တခြားစဉ်းစားကြရင် button ကို click နှိပ်တာနဲ့အလုပ်စလုပ်နိုင်မယ် button ကဘာလို့ button ကဘာလို့ကိုခေါ်မလဲဆိုတော့ hey class ကိုခေါ်မယ် sorry hey class ကိုခေါ်မယ် hey class ကမှာ url ဖန်တီးပြီးတော့ start download image now ဆိုတဲ့ဒီ method ကိုခေါ်လိုက်မယ်အဲ့ဒီ method ကဘာမှ run တာဖြစ်သွားပြီလေ separate thread မှာ run တာဖြစ်သွားပြီအဲ့တော့ကျွန်တော်စပြီးလုပ်လို့ကြည့်အောင်တစ်ချက်နှိပ်ကြည့်မယ် gar.jpg ကို download လို့တစ်ချက်နှိပ်ကြည့်လိုက်မယ်ဘာပြည့်နာမှာမတက်ဘူးဗောကျွန်တော်က error ပဲတစ်ချက်ကြည့်ထားမယ်ပြည့်နာမတက်တာတော့မဟုတ်တော့ဘူးdownload လို့တစ်ချက်နှိပ်ကြည့်လိုက်မယ် okay download လို့တစ်ချက်နှိပ်လည်းပြည့်နာမတက်ဘူးဖြစ်နေတယ်တကယ်ဆိုရင်ကျွန်တော်ကိုပြဿနာတစ်ခုခုပေးရမှာဆိုတော့ download လို့နှိပ်တော့ run မှာ string uri ဟုတ်ပါပြီ editors.getters.tostring အဲ့လိုမပေးဘဲနဲ့ကျွန်တော် style တစ်မျိုးပြောင်းပေးလိုက်မယ်ဘယ်လိုပေးလိုက်မလဲဆိုတော့ဒီကောင်ကိုကျွန်တော်တို့ကအပေါ်ပြန်လာခိုင်းလိုက်မယ်ဒီမှာလာခိုင်းမယ်ပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့ဒီ string ကိုမှလှမ်းပို့လိုက်မယ်ဒီ url ဒီ main thread ကို url လို့လှမ်းပို့လိုက်မယ်လှမ်းပို့တာနဲ့ကျွန်တော်အမှားပြလိုက်မယ်ဘာကြောင့်လဲဆိုတော့အဲ့လိုပို့လို့မရဘူးစိတ်တစ်ချက်နှိမ့်လိုက်ရင်ဒီမှာအမှားပြနေ url ကဘာလို့အမှားပြလဲဆိုတော့ဒီမှာကျတော့ url မရှိသေးလို့အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ public class ဆိုပြီး public main thread ဆိုပြီး main thread ရဲ့ object တစ်ခုတည်ဆောင်မယ်ဒီစာရေးဒီ thread main thread class ရဲ့ constructor တစ်ခုတည်ဆောင်မယ်သူကကြတော့ SCRG string URL တခုကိုစောင့်မျှော်နေလိမ့်မယ်အဲ့ဒီကောင်ကိုကျွန်တော်တို့ကအပေါ်မှာလဲဒီ URL object ကိုတည်ဆောက်ထားမယ် string URL is equal to ဘာမှမပေးထားနဲ့ပြီးကြမှာကျွန်တော်တို့က this.url is equal to URL လို့ပြောထားလိုက် okay ဒါပါလုံးလိုက်တာလဲဆိုတော့ကျွန်တော်တို့ကဒီ thread ကိုလမ်းခေါ်ပြီမလားကျွန်တော်ကဒီ thread အဲ့ဒီကနေပြီးတော့ thread ကိုလမ်းခေါ်တာနဲ့ url object ကိုပို့ပေးလိုက်တယ် thread ရဲ့ constructor အောက်အဲ့ url object ကိုယူပြီးတော့ဒီမှာအပေါ်က global url ကဒီ url နဲ့ညီရလို့ပြောတယ်အဲ့ဒီ url ကို download လုပ်မယ်လို့ပြောတယ်အဲ့ဒါက okay ွားပြီကျွန်တော် save all တစ်ချက်နေပြီး bin run တစ်ချက်လုပ်ကြည့်လိုက်မယ် okay တစ်ချက်နှိပ်တယ်အဲ့တော့ gar.jpg download တစ်ချက်လုပ်လိုက်မယ်အမှားပြရမယ်အမှားလည်းမပြအောင်အမှန်လည်းမပြအောင်ဆို no filter ဆိုပြီးပြမယ် sorry no filter မှာအမှားပြလိုက်မယ်အမှားကဘာအမှားလဲဆိုတော့ကျွန်တော်တို့ကတစ်ချက်ကြည့်မယ်ဆိုရင် fail to fetch local frequency align wire by လဲ invoking wifi state machine.wifi enable align wire wifi machine ဒါမှမဟုတ်ကျွန်တော်တစ်ချက်ပြန်ပြီးဒီကောင်လေးကိုပိတ်ထားမယ်ပိတ်ထားပြီးမှအစ်စ်ဖြတ်ထားမယ်ပြီးမှအစ်စ်ပြန်လုံမယ်ပြတ်တလားအစ်စ် error တွေကိုပြဆိုမပြသေးဘူးနောက်ခေါက်ပြန်နှိပ်ကြည့်လိုက်မယ်ဒီကောင်က no filter ပြန်လုံမယ် error မပြအောင်ဖြစ်နေတယ်အလုပ်လည်းမလုပ်ဘူးဖြစ်နေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တရားကြည့်ရအောင်မယ်သူက public class main thread implement run never public void run start download image now အဲ့တော့ start download image now ကဒီမှာ start download image now url ကိုကျွန်တော်က download url open connection in the connection.get input string အားလုံးမှန်နေပြီကျွန်တော်ဘာကြောင့်မရလဲဆိုတော့တစ်ချက်ကြည့်ရမယ်ကျွန်တော်မရမှန်းသိတယ်ဗျာမရတာအမှားတစ်ခုရှိလို့ဒါပေမဲ့အဲ့အမှားကိုလက်တွေ့ပြနေတာလေနော်ကျွန်တော်တို့ verbox ကိုပဲသွားလိုက်မယ်ပြီးရင်ဒီဘက်ကိုသွားလိုက်မယ်တကယ်ဆိုရင်တော့ကျွန်တော်ကအခုဆိုရင် error မှာရှာရင်အဖြေတွေ့ရပါလိမ့်နော် local ကမရဘူးဖြစ်နေတယ်တဲ့okay ကျွန်တော်နောက်တစ်ခေါက်စမ်းကြည့်လိုက်မယ်နောက်တစ်ခေါက်ကကျတော့ my thread
threadhoster တိချာရေးတိ threadhoster ဆိုရင်ဒီ thread ကိုစတဲ့အလုပ်လုပ်ခိုင်းရမှာ my thread က string url this.url is equal to url ပြီးရင်ကျွန်တော်က public void run မှာ start download image now ကို url ကိုပေးထားတယ်အဲ့ဒီ url ကဒီကိုရောက်တယ် url ဆိုပြီးတော့ url object is ပြောင်းလိုက်တယ်ပြောင်းပြီးတော့ရလာ URL မှာ connection open လုပ်တယ်ပြီးတော့ကျွန်တော်တို့ read တယ်ဟုတ်ဒါဆိုမှန်သိပြီမမှန်သေးဘူးဆိုတာထက်ဆိုင်ကျွန်တော်တို့က error လာကြည့်ရတော့ verbose ကိုကြည့်ရတော့ okay ဒီမှာပဲကျွန်တော်တို့တစ်ချက်ကြည့်ကြည့်ကြမယ်နော် audio limited java net exception multi threaded နဲ့80 star download image URL 52မှာပြဿနာတက်တယ်ပြဿနာတက်မှန်းလဲကျွန်တော်သိတယ်ကျွန်တော်တို့ကအခုက permission မယူလို့ပြဿနာတက်ရတာဒါပေမဲ့အဲ့ permission မယူတဲ့စာတာကိုကျွန်တော်ကပြချင်လို့လိုက်ရှာနေတာအခုကရှာလို့မတွေ့ဘူးဖြစ်နေတယ်အဲ့တော့ step down လို့မှာ permission အမျိုးအစားပြဿနာအမျိုးအစားကိုရှာတာအဲ့ရောမှာမပြဘူးဖြစ်နေတာဆိုတော့connect fee တဲ့ connect fee တော့တွေ့ပြီ connect fee တော့မဟုတ်ဘူးကျွန်တော်တို့ကအခုဖြစ်ရမှာ permission ပြဿနာလို့ပြရမှာတခြားရှာရမယ် ad star process package keeping unknown process id java net connection နဲ့ java net connection fee to connect 19168 port 80မှာဆက်တွေ့လို့မရဘူးဖြစ်နေတယ် connection time out တဲ့ okay ဒီတစ်ခုမှန်တယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ထက်မှန်အောင်လိုက်ကြည့်ရအောင်မယ်နောက်တစ်ခုကိုconnection time out connection မမှန်ဘူးဖြစ်တယ်မှန်ပါတယ်အဲ့ပြဿနာတော့သိတယ်ပြောချင်တာကျွန်တော်တို့ဒီက network ပြဿနာတက်တာဟိုဒါ permission ပြဿနာတက်တာပြောတာ sorry network ပြဿနာမဟုတ်ဘူးအဲ့ permission အရင်ပြဿနာကိုကျွန်တော်ကရှင်းပြရမှာ okay ခဏဆောင် wifiJava net connection ပြဿနာတော့မှန်ပြီဒါပေမဲ့အဲ့ connection ကိုကျွန်တော်တို့မပြအောင်ဖြစ်နေတယ်စိတ်ဆိုးစရာကောင်းတာဒါကျွန်တော်ခဏရှာလိုက်မယ်ရပ်ပြီးတော့ okay ဒါစမယ်ကျွန်တော်တို့က connection တိုင်းအောင်ပြဿနာတက်တယ်ဆိုတော့ဒါနည်းတဘောပေါက်ပြီအဆောင်မရနာလို့ဒါတော့ရပြီအဲ့ဒါဆိုရင်ကျွန်တော်ပြန်ပြီးတော့နှိပ်ကြည့်လိုက်မယ် download တစ်ချက်နှိပ်မယ် nothing great error re-in input connection download ဆက်ကြည့်ကြည့်မယ်ဘာပြန်တက်လဲဆိုတော့ connection time off ပဲ application ကို run ကြည့်ရအောင်ဒီ application မှာတိတော်တဲ့လက်ဆက်နေတယ်။အဲတော့ဆို download တစ်ချက်နှိပ်ရင် wifi 0အော်ဆက်ကူးနေပြီမလား။မကြည့်လိုက်0 1 2 3ဒီကောင်မဟုတ်ဘူးပြကျွန်တော်ကဒီကောင်ဆန်းထားတဲ့ application ထင်တယ်။ multi threading ဟာဖြစ်ပါအောင်ပြန် run လိုက်မကြောက်။ go တစ်ချက်နှိပ်လိုက်ပြီ။ class out ရပြီအခုကျွန်တော်တို့က run နေတဲ့ verbose ကိုတော့ကျွန်တော်တို့ပြနေကျွန်တော်တို့မှာတစ်ချက်နှိပ်ပြီးတော့ run ကြည့်လိုက်မယ် run ကြည့်လိုက်ရင်အောင်မြင်နေတာတွေ့ရလိမ့်မယ်ဘာကြောင့်အောင်မြင်လဲဆိုတော့ကျွန်တော်တို့ခုဒီတစ်ချက်သွားပြီးတော့ကြည့်မယ် manifest ကိုတကယ်ဆိုကျွန်တော်တို့ကအခုက network operation ကိုတည်ဆောက်နေတဲ့ကြောင့် permission ပါမအောင်မြင်ရမယ်အဲ့တော့တစ်ချက်နှိပ်ပြီးတော့ပြန် run ကြည့်ဒီမှာပြဿနာတည်လက်ဆက်တက်လာကြည့်တော့ http connection get host connection blah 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 ပြီးတော့ကျွန်တော်က multi threading lesson come onတောင်းနေရပဲတွေ့နေရတော့အဲ့ရပဲကြည့်မယ်အောင်မြင်တာလည်းမကြည့်ဘူး Okay ကျွန်တော်ထင်လို့မဖြစ်လာဘူးခဏရက်ထားအောင်မယ် Okay အဲ့တော့အခုကျွန်တော်ကပြဿနာတက်နိုင်တာဒါပဲရှိတယ်ဆိုတော့ USC use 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 permissionuse permission เนี่ยมาကျွန်တော်က android ရဲ့ .permission permission. ဆိုပြီးတော့
permission တော့ဆိုပြီးတော့ကျွန်တော် internet permission ပြီးထားမယ်အဲ့အဓိကပြောချင်တာကအဆုံးမှာမှားနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ကတည်စီချင်တာအဲ့ဒီ permission မပိုင်ကြတော့ကျွန်တော်က internet နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်လို့မရအောင်ဆိုတော့တည်ချင်တာပြီးတော့ကျွန်တော်ထည့်လိုက်ပြီးဘာမှတော့တခြားပြောင်းလဲခြင်းမရှိဘူးအခုကျွန်တော် base run တစ်ချက်ပြန်လုပ်ကြည့်မယ်ဒါဝတ်ဂူဂျန်နီမိုးရှင်းနဲ့တစ်ချက် run မယ်okay multi-threaded lexan နဲ့ဆက်ဆက်တဲ့အောင်နေတဲ့အလုပ်ကစလုပ်နေပြီဒါပေမဲ့အလုပ်ကစမလုပ်ရအောင်ကျွန်တော်ကဘယ်အချိန်မှာအလုပ်လုပ်ရမှာလဲဆိုတော့အဲ့ဒီမှာ click နှိပ်မှာဒီလို download လုပ်မှာအလုပ်စလုပ်ရမှာအဲ့တော့ download လုပ်ရင်အလုပ်စလုပ်တာကို mixer တစ်ချက်ကြီးကြီးဘာတွေ့ရမှာလဲကျွန်တော် 225 216 ဒီ byte array တွေရောက်လာတွေ့ byte array code တွေရောက်လာတွေ့လိမ့်မယ်အဲ့ဒီကဘယ်ကနေရောက်လာလဲဆိုတော့ mixer ကျွန်တော်တစ်ချက်ပြရမယ်ဘယ်ကနေလဲဆိုတော့ကျွန်တော်က y read x equal to input string dot read ဆိုပြီးတော့-1မရောက်ခဲ့ဒီဖတ်မယ်လို့ကျွန်တော်ပြောတယ်ဖတ်လို့ရလာတဲ့ read တစ်ခုစီကိုကျွန်တော်ကအဖြေထုတ်မယ်လို့ဆိုပြီးတော့ lockup မှာအဖြေထုတ်ထားတယ်အဲ့ lockup မှာလာခြင်းကျွန်တော်တို့မှာဖတ်လို့ရလာတဲ့ byte array 45 16 8 142 128စသဖြင့် byte array တစ်ခုစီကိုအဖြေဖြစ်ပြပေးတယ်ဒါပေမဲ့ကျွန်တော်ကအခု byte array ဖြစ်အဖြေထုတ်စေချင်တာမဟုတ်ဘူးဟုတ်တော့ဟုတ်တယ်ဗျာဒါပေမဲ့အဲ့ဒါဆိုကြာတဲ့အတွက်ကြောင့်တစုတစီရဲ့အဖြေထုတ်ခြင်းနဲ့ဒါဆိုရင် sorryဒီ byte တွေကိုတစုတစီရဲ့အဖြေထုတ်ခြင်းနဲ့ကြောင့် byte array ပြန်ပြောင်းမယ်အဲ့တော့ byd byte ပြီးတော့ array အဲ့တော့ byte array ဆိုပြီးတော့ is equal to new byte array new byte ဆိုပြီးတော့ကျွန်တော် 1024 byte မှာပြောချင်တာ1024 byte အဲ့ဒီ chain ကြီးကျွန်တော်လှမ်းထည့်မယ်ဒီမှာကျွန်တော်က byte array လို့ထည့်ထားတဲ့အတွက်ကြောင့်ဒီမှာလာပြီးတော့အဲ့ဒီရလာတဲ့ကောင်ကို byary ဆိုပြီးတော့ byte array လို့ပြောတာပြီးရင်ကျွန်တော်ဒီတစ်ခါတော့ဖတ်တဲ့အခါကျရင်နည်းနည်းပို့ပြီးတော့တင်းကျပ်သွားလိမ့်မယ်ဘယ်လိုတင်းကျပ်လဲဆိုတော့ကျွန်တော်ပြရမယ်ဘယ်လိုလဲဆိုတော့ stupid toes မှာ byte array ကိုဖတ်ပြီးဆိုရင်တစ်ခါအရင်တစ်ခါတော့ကျွန်တော်က20 30ဖတ်တာဒီတစ်ခါ1024ကိုတစ်ချိန်ဖတ်မှာဒါပေမဲ့အမြင်နဲ့တော့1024မပြည့်ဘူးတစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့အဆုံးမှာရထားတာကျွန်တော်တို့ဒီမှာ byte ဟို2အုပ်စုနဲ့တူဖတ်သွားလိမ့်နော်1024မပြည့်ဘူး168တွေပါနေတယ်အဲ့တော့ကျွန်တော် okay တစ်ချက်နှိပ်ပြီးတော့ run ရမယ်အွန်လိုင်းကဒေါင်းလုဒ်လုပ်တာလေကျွန်တော်နော်တစ်ချက်ပြန်ပိတ်ထားတခုရှိရကျွန်တော်ဒီမှာပြလာတဲ့ locker message အားလုံးကဘယ်ကနေရလာလဲဆိုတော့ကျွန်တော်ကဒီမှာ show toes and lock ဆိုပြီးတော့အဲ့ဒီတည်းကမှာ hairy class တည်းက show toes and lock class တည်းကဒီ lock show lock ကိုခေါ်ထားအမှ wifi tag နဲ့ပန်ရမြ message ကိုယူမယ်လို့ပြောထားတယ်နော်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့တစ်ချက်နှိပ်ပြမယ်ရပြီလားမသိဘူး create တိဆောက်နေတုန်းလားပြန် run ပြန် run ပြန် runရပြီ Jenny motion နဲ့ run လိုက်မယ်အခုကျွန်တော်တစ်ချက်ပြရမယ် Jenny motion နဲ့ run ပြီးတော့ရင်တစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော် download ဆိုပြီးတစ်ချက်နှိပ်ချလိုက်မယ်အဲ့ဒါဒီမှာအဖြေပြရမယ်မပြအောင်ဆိုကျွန်တော်က unfilter တဲ့ one နဲ့က unfilter one နဲ့ကဒီဘက်နဲ့ verbos ကိုပြန်ပြောင်းမယ်ကျွန်တော် wifi text နဲ့ဒီ lesson တွေကယူမယ်ပြောဩ okay ရလာပြီကျွန်တော်ဒီမှာsorry ခဏလေးကြာကြာစောင့်နေရတယ်ဒီမှာ1024မိတ်ဆွေရလာတွေ့လိမ့်မယ်အဆုံးအလိုဘိုက်အတူလေးတွေမဟုတ်တော့ဘူးဒီကျွန်တော်ကအုပ်စုလိုက်တအုပ်စုတစ်ချိန်ဖတ်တဲ့တဘောဖြစ်သွားတာပေါ့အမြင်တော့1024မပြည့်ဘူးနောက်ဆုံးကျတော့1080ဖြစ်လာတာတော့ကြားဖြစ်ပြီးတခါလေကြာရင် online မကောင်းလို့ဟိုဘိုက် array ညော့သွားတာလို့ရှိတယ်အခုကကျွန်တော်တို့ကအဆုံးအထက်စာရင်အဆုံးက30 byte တို့ဟို30တို့ 40 တို့အဲ့ဒါတွေတစ်ချိန်စီဖတ်တယ်အခုကကျွန်တော်က1024 byte ပြည်မှာတစ်ချိန်ဖတ်တယ်ဆိုပြီးတော့အခုလုံးလိုက်တာအဲကြောင့်1024ပြည်ရင်တစ်ချိန်စီဖတ်ပေးတယ်ဘာကြောင့်မလဲဆိုတော့အဲ့မှာ byte array ပြောင်းလိုက်လို့ကျွန်တော်တို့က main မှာလာကြည့်လိုက် byte array ပြောင်းလိုက်တော့ okay အခုအဲ့ဒါကိုတဘောပေါက်သွားပြီဆိုရင်ကျွန်တော်ကအဲ့ဒီကောင်မှဟိုဓာတ်ပုံ file ဖြစ်ပြန်ပြောင်းပြီးတော့ဘယ်မှာတွားထည့်မလဲဆိုတော့SDK ထဲမှာတွားထည့်မယ် SDK ဆိုတာဘာကိုပြောရလဲဆိုတော့အဲ့ဒီကျွန်တော်က SDK ကဒီမှာလာကြည့်လိုက်မယ်ဆိုရင် file manager ထဲကကျွန်တော်တို့ဒီကောင်ဆို SDK emulator SDK 0အဲ့ထဲမှာဒီ picture တွေကိုလာထည့်မယ်ဒါအရင်အဟောင်းရထားတဲ့တန်ဖိုးတွေကိုကျွန်တော်တစ်ချက်ဖြတ်ထားလိုက်မယ်အရင်အဟောင်းတန်ဖိုးတွေပေါ့နော်ကျွန်တော်စမ်းထားတဲ့တန်ဖိုးတွေ delete all ဆိုပြီးတော့အားလုံးဖြတ်ဒီ slot all လာတော့နှိပ်မိတယ်အဲ့ဒါဓာတ်ရီအားလုံးကိုကျွန်တော်တို့က dislike all မဟုတ်ဘူး delete all delete selection ဆိုပြီးတော့ yes တစ်ချက်ဖြတ်ထားလိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာလာပြီးတော့တစ်ချက်ပြန်နှိပ်ပြမယ်မိတ်ဆွေကိုဒီ application မှာပေါ့နော်ပြန် run ပြီးတော့အဲ့ဒီ application မှာတစ်ချက်နှိပ်ပြမယ် okay တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ကဒီခါကြီးပုံ
download တစ်ချက်နှိပ်လိုက်မယ် download နှိပ်လိုက်တဲ့နေရာမှာ2024 2024ကြားထဲမှာတော့ကျွန်တော် line မကောင်းလို့ဖြစ်ဖြစ် data traffic နည်းနည်းညံ့သွားရင်တော့တမူးနှိပ်သွားလေ2024 by report ဒါပေမဲ့ပြဿနာမရှိဘူးအဲ့ဒါအဲ့လိုနှိပ်ပြီးသွားရကျော်ဒီမှာလာပြီးတော့ sticker ထဲမှာလာကြည့်မယ် sticker ရဲ့ parent folder ကိုသွားပြီးတော့ picture တွေကိုတစ်ချက်ကြည့်မယ်ဘာမှမရှိဘူးဘာလို့ဘာမှမရှိလဲဆိုတော့ download လုပ်ထားတဲ့ကောင်တွေကိုကျွန်တော် sticker ထဲမှာသွားတူလောင်ပေးရမှာ design တော့ယူလို့မရအောင်အဲ့တော့ sticker ထဲကတူလောင်တော့မယ်အဲ့ဒီ sticker ထဲကိုကျွန်တော်တူလောင်တော့မယ်ဆိုတော့အဲ့ဒီဓာတ်ပုံနံပါတ်အတိုင်းတူလောင်မှာကျွန်တော်ကရလာတဲ့ဓာတ်ပုံကဥမာဆိုကြပါဆိုကျွန်တော်တို့ဒီမှာဆိုပါရှိလေအာဂါဂျီ .jpg ဆိုရင်ကျွန်တော်ဂါဂျီ .jpg လို့တူလောင်ပါလေနော်အဲ့တော့ကျွန်တော်ဒီမှာ trick တစ်ခုပြရမယ်မိတ်ဆွေကိုဘလို့တူလောင်လို့ရလဲဆိုရင်တူလောင်တဲ့အခါမှာကျွန်တော်က file import string file output string နဲ့တူလောင်မယ်ပြီးတော့ကျွန်တော် file object တစ်ခုလို့ရတယ် file object ကဘယ်ကိုညွှန်ပြနိုင်မလဲဆိုတော့အဲ့ဒီကောင်ကိုကျွန်တော်ညွှန်ပြနေတဲ့ file object ဒီကောင်လဲဆိုတော့ဒီက file manager ကိုလှမ်းပြီးတော့ဒီ file ကိုလှမ်းညွှန်ပြနေမှာ pictures directory ကိုအဲ့ဒီ file ပတ်လို့ရတယ်ပြီးတော့ကျတော့ဓာတ်ပုံနံပါတ်လို့ရတယ်ပြောချင်တာကကျွန်တော်ကဒီလိုပေါ့ sdcard get sdcard ထဲက pictures picture ထဲမှာမှာ gui.jpg ဆိုပြီးတူလောင်နေတယ်မလားအဲ့လိုတူလောင်နေတဲ့အတွက်ကြောင့်ကျွန်တော်အခုအလုပ်လုပ်မယ်ဘယ်လိုလုပ်ရမလဲဆိုတော့ဒီ string ui ကိုကျွန်တော်တစ်ချက်နံပါတ်1ကြည့်မယ် string ui ကဘာဖြစ်နေလဲကျွန်တော်ပထမတိဆောက်ခဲ့တာဒီဟာကိုတစ်ချက်ပြန်ကြည့်လိုက် string ui ကဒါနဲ့ click နှိပ်တဲ့တန်ဖိုးရဲ့click နှိပ်တဲ့ကောင်ပေါ့ဒီ array list မှာ click နှိပ်တာ1ဆိုရင် gui.jpg 2ဆိုရင်ဟက်ကောင်ပေါ့နော်အဲ့လိုဖြစ်နေနေမယ်ဘယ်ကောင်ဖြစ်မလဲဆိုတော့ဒီမှာပဲကျွန်တော်တစ်ချက်လာပြလိုက်မယ် string array နဲ့တူလောက်မှာပါတယ်အမှ gui ဆိုရင်လည်းဒီမှာ gui ပေါ့ဗျာအဲ့လိုဖြစ်နေမှာနော်ဒါမှမဟုတ်ဘဲနဲ့ gui in uniform ဆိုရင်လည်း school uniform ဆိုရင်လည်းဒီတိုင်းဖြစ်နေလိမ့်မယ်ဒါမှမဟုတ်ရင်လည်းဒီတိုင်းဖြစ်နေလိမ့်မယ်စားဖြစ်ပေါ်တော့နှိပ်တဲ့ကောင်မှမူတည်ပြီးတော့ကျွန်တော်တို့ကလင့်ပြောင်းလဲနေမယ်အဲ့လင့်ကိုကျွန်တော်လမ်းယူမယ်ယူတဲ့ခါကျရင်ဥမာပြလေးအရှိပဲနံပါတ်1ကကျွန်တော်ဖိုင်တူလောင်ဖို့ပဲစဉ်းစားအောင်မယ်ဖိုင်တူလောင်တာဘယ်လိုတူလောင်လဲဆိုတာစဉ်းစားပြီးတော့ပြောပြပြီးတော့မိတ်ဆွေတို့လုပ်ပြမယ်နံပါတ်1ဖိုင်တူလောင်မယ်ဆိုရင်ကျွန်တော်တို့ကဖိုင် object တစ်ခုလိုတယ် file x equal to လောလောဆယ်တော့နားထားလိုက်ပြီးရင်အဲ့ file object ကို import လုပ်ပေးရမယ် order enter နဲ့ good ပြီးတော့ file file output string sorry ကျွန်တော်က data အပြင်ထုတ်မှာဆိုတော့ output string ပြန်တို့လည်းနားထားလိုက်ပြီးတော့ကျွန်တော်ကအဲ့ဒီ file object ကိုလာတည်ဆောက်မယ် file object မှာ file file x equal to ဘယ်ရနိုင်မလဲ new file file ဘယ်ရနိုင်မလဲဆိုတော့ကျွန်တော်က external story public directory ကိုသွားမှာလीเนาะအဲ့တော့ environ ဒါတင်ပြီးွားရင် environment.get external story public directory အဲ့ကမှာကျွန်တော် .absolute path ဆိုပြီးတော့သူ့ရဲ့လမ်းကြောင်းကိုကျွန်တော်လှမ်းယူကြည့်မယ်လှမ်းယူပြီးတော့ရလာတဲ့တန်ဖိုးကို .absolute path ကျွန်တော်ဒီမှာကျတော့ဗာpicture ကိုယူကြည့်နေမလားအဲ့တော့ picture directory ကိုတွားဖို့အတွက် environment.directory picture ကိုတွားလိုက် okay ဒီပုံစံအတိုင်းဆိုရင်ကျွန်တော် file လမ်းကြောင်းရလာပြီဒါပေမဲ့ file လမ်းကြောင်းကမပြည့်စုံသေးဘူးပြည့်စုံလားမပြည့်စုံလားတည်ချင်ကျွန်တော်မိတ်ဆွေတို့တစ်ချက်ပြပေးမယ်ဒီကောင်ကိုကျွန်တော်ခဏ off ထားလိုက် off ထားပြီးတော့အဖြေပြပေးမယ်ဆိုရင် shw.showtoSandlog.showlog အမှကျွန်တော်ဗာပြပေးမယ်ဆိုတော့ file.getabsolutepass ဆိုပြီးတော့ file လမ်းကြောင်းကိုပြပေးမယ်ပြောချင်တာဒီ file လမ်းကြောင်းပုံမှန်ရှိလဲဆိုတော့မိတ်ဆွေတွေကိုသိသိချင်းနဲ့တော့ကျွန်တော် PN run တစ်ချက်လုပ်လိုက်မယ် channel motion နဲ့ run လို့တစ်ချက်ပြောလိုက်မယ် okay application စ run နေပြီ run နေချိန်မှာကျွန်တော်မလိုတဲ့ data တွေကိုခဏပိတ်ထားပြီးတော့မိတ်ဆွေတို့တစ်ချက်ပြအောင်မယ်ဒီမှာလာပြီးတော့configuration မှာကျွန်တော် wifi လို့ပေးထားရတယ်နော်โอเคတစ်ချက်နှိပ်ထားအဲ့တော့ဒီမှာ B and တော့တစ်ချက်လုံးလိုက်မယ်ဆိုရင်လမ်းကြောင်းပြလိုက်မယ်ကျွန်တော်တို့ story ထဲက emulator ထဲက0ထဲက picture directory ထဲကြီးလိုက်ဒီမှာတော့ဒီတစ်ချက်တော့ story က file manager ပဲလीเนาะ story ထဲက directory ထဲက picture directory ကျွန်တော်တို့မှာတစ်ချက်သွားလိုက်ရင်ဒါ directory folder ပဲအဲ့ဒီထဲမှာအဲ့ pictures ကိုကျွန်တော်တို့ပြရမယ်ကျွန်တော်ကအဲ့ဒါကိုဘာလုပ်ကျင်လဲဆိုတော့အဲ့ picture ထဲကမှာဆိုပြီးတော့ကျွန်တော်က environment ထဲမှာ file name နဲ့တိမ်းပါလीเนาะအဲ့ထဲမှာကျွန်တော်မြင်းဆောင်gui.gpg အဲ့လိုမျိုးတင်နေတာနာမည်နဲ့နော်အဲ့တော့နောက်ဆုံးကောင်ကိုကျွန်တော်လူဒီ gui.gpg file name ကိုရကျင်တယ်လीနော် gui.gpg အဲ့ဒါဆိုသူ့ရဲ့မွင်းရှိရဲ့ file ကဒီပုံစံဗျာအဲ့ဒီထဲမှာကျွန်တော်ကနောက်ဆုံးအုပ်စုလေးဖြစ်တဲ့ဒီနောက်ဆုံးကောင်ကိုရကျင်တာဥပမာ gui.gpg ဆိုလဲ gui.gpg ပေါ့နောက်ဆုံးတန်ဖိုးကိုရကျင်တယ်အဲ့တော့ file name ကိုကျွန်တော်လှမ်းရှာမယ်အဲ့တော့နောက်ဆုံးတန်ဖိုးကိုရဖို့ဆိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့ message ကိုကျွန်တော်တစ်ချက်ပြပေးမယ်အဲ့တော့ file new file directory back အဲ့တော့ဘာလို့လုံးလို့ရလဲဆိုရင်အဲ့ဒီ file မှာကျွန်တော်တို့ကတော့မြင်းဆောင်ခံလိုက်မယ်။ तू ကဘာရပြီလဲဆိုတော့ကျွန်တော်တခြားကြည့်ရင် तू ကဒီအဆင့်ကိုရောက်နေပြီကျွန်တော်တို့ဒီအဆင့်ကိုPICTURES picture ဆိုဒီအဆင့်ကိုရောက်နေပြီ။ဘယ်အချိန်ကြီးရလဲ။ဟဲ့ဒီ external story.get public get external story public directory ရဲ့ picture file ကိုရောက်နေပြီ။ဒါပေမဲ့နောက်မှကျွန်တော်ဘာလုပ်လဲဆိုတော့
ော်ဓာတ်ပုံနာမည်လေးလိုတယ်အဲဓာတ်ပုံနာမည်ကဘယ်ရရနိုင်ဆိုတော့ဟဲ့ URL string နဲ့ရမှာအဲတော့ URL string နဲ့ကရမယ်ဆိုရင်တကြောင်လုံးအပြည့်ဟဲ့လို့အပြည့်မဟုတ်ဘူးသူဘာဘယ်ကနေရမှာလဲဆိုနောက်ဆုံးအစိတ်ပိုင်းကိုယူမှာနောက်ဆုံးအစိတ်ပိုင်းကိုယူရင်ကျွန်တော်ယူတဲ့နည်းကိုပြပေးမယ်အဲတော့ဒီမှာလာယူတဲ့နည်းကိုအရင်ပြမယ်string string value value x equal to ဆိုပြီးတော့နောက်ဆုံးပိတ်ပိုင်းကိုရောက်တဲ့ URI object ကိုတည်ဆောင်မယ် URI.parseURI ဘယ်ရောက် URI တောင်းမယ်ဆို URI ကို URI တောင်းလိုက်မယ်ဟုတ်ပြီနော် URI ကတော့ကျွန်တော်ဘာလို့ URI ကျွန်တော်ပြောင်းလဲ Uniform Resource Indicator ဘာကြောင့်ပြောင်းလဲဆိုရင်အဲ့ဒီလိုပြောင်းလိုက်ခြင်းအဖြစ်ကျွန်တော်တို့ဘယ်ရောက်ပြောင်းတာလဲဒီကောင်ကိုပြောင်းတာနော်အခုအပေါ်က URI ကရလာ string ဒါမှလားဒါမျိုးမလားနောက်က file name တော့ပြောင်းမယ်လေနော်အဲ့ကောင်ကိုကျွန်တော် URI object ပြောင်းတော့ object ပြောင်းရလာတဲ့နောက်ဆုံးစိတ်ပိုင်းကိုယူလို့ရပါတယ်ဘာကြောင့်လဲ URI object ဖြစ်လို့အမှကျွန်တော်ပြရမယ်အဲ့ဒီရလာတဲ့ value ကို value. get lag segment value. last lag segment come on value က string value ဖြစ်နေတယ် sorry ကျွန်တော်ဒီမှာ uri value ဖြစ်ရမှာလေနော် uri value ဖြစ်ရမှာ import lag အဲ့ဒီ uri value. ကျွန်တော် get ဆိုပြီးတော့ lag segment ကိုယူလို့ရတယ်မှကျွန်တော်မှားနေပြန်ပြီရောအာ create local variable ever you are type or you are sorry ဒီမှာကျွန်တော် uri ဖြစ်ရမှာဖြစ်တယ်ပြီးရင် value မှာမှကျွန်တော်က get ဆိုပြီးတော့ပါဝင်ယူလိုက်တော့ lag segment ကိုယူလိုက်မှာဟုတ်ပြီနော် uri ကိုကျွန်တော်အဆုံးအကြီးနဲ့သွားရေးထားလို့အဲ့တော့ you အပေါ်ရလာတဲ့ url ကိုကျွန်တော်တို့က uri object ဖြစ်အောင်ပြောင်းလိုက်တယ်ဘာကြောင့်ပြောင်းလဲဆိုသူ uri object ကဘယ်လိုတွက်လဲဆိုတော့ http ကတအုပ်စု192.168.1.1 တအုပ်စု my family ဆိုတဲ့ folder ကတအုပ်စုဒီ gaji.jpg ကတအုပ်စုလို့တွက်တယ်အဲ့တော့ကျွန်တော်ဘာလုပ်လို့ရလဲဆိုနောက်ဆုံးအုပ်စုလိုချင်တယ်လို့ပြောလို့ရတယ်အခုကျွန်တော်တို့ပြောလိုက်တယ် get lag spark segment ဆိုပြီးတော့ဟဲ့လမ်းကြောင်းထဲမှာနောက်ဆုံးအပိုင်းကိုယူမယ်လို့ကျွန်တော်ပြောလိုက်တယ်နော်အဲ့ကောင်ကျွန်တော်အခုအဖြေထုတ်ကြည့်အောင်ဘယ်လိုလာမလဲလို့အဲ့တော့ဘေးရန်တစ်ချက်လုံးလိုက်မယ်good အဲ့ဆိုရင်ကျွန်တော်တို့ဒီမှာရပြီရတော့ကျွန်တော်တို့တစ်ချက်နှိပ်ပြမယ်ကာဂျီကိုတစ်ချက်နှိပ်ပြီးတော့ download လုပ်လိုက်ရင် lag segment ကကာဂျီ .jpg ဟုတ်ပြီနော်အဲ့တော့ကာဂျီ ကာဂျီ in school uniform ကိုတစ်ချက်နှိပ်လိုက်ရင်ကာဂျီ in school uniform က lag segment အဲ့လိုပဲ my daughter ကိုနှိပ်လိုက်ရင် my daughter.jpg က lag segment ဖြစ်မယ်နောက်ပြောချင်တာကနောက်ဆုံးစိတ်ပိုင်းတွေကိုကျွန်တော်တို့ဖွဲယူနာနောက်ဆုံးဖွဲပိုင်းယူခြင်းတဲ့အတွက်ကြောင့်ကျွန်တော်ကအဲ့ဒီအပေါ်ကလာတဲ့ string url ဒီတန်ဖိုးနော်အဲ့ url ကိုကျွန်တော်တို့က URI သူ uniform resource indicator object ဖြစ်အောင်ပြောင်းလိုက်တယ်အဲ့ဒီ object ကိုဖြစ်သွားပြီဆိုရင်သူအစိတ်ပိုင်းလိုက်ခွဲထုတ်ပြီးယူလို့ရပြီပေါ့နော်အခုကျွန်တော်တို့ယူလိုက်ပြီအဲ့တော့ဘာရလာလဲဆိုမိတ်ဆွေတို့တခြားချင်းဒီ lag segment ကိုယူတဲ့တန်ဖိုးကဘာလို့ရလဲဆိုရင်နောက်ဆုံးဓာတ်ပုံရဲ့နာမည်ကိုရတယ် URL တွေကနောက်ဆုံးဓာတ်ပုံရဲ့နာမည်ကိုရတယ်ရလာတဲ့တန်ဖိုးကိုကျွန်တော်ပထမရလာတဲ့ဟဲ့ absolute pair ရဲ့တန်ဖိုးဖြစ်တဲ့ story emulator 0 picture နဲ့တွဲပေးလိုက်မယ်တွဲပေးမယ်ဆိုကျွန်တော်နောက်ဆုံးရလာတဲ့တန်ဖိုးကgaji.jpg ဆိုရင် jpg ပေါ့ဒါမှမဟုတ်တခြားတန်ဖိုးဆိုရင်တခြားတန်ဖိုးချိရစာရနဲ့တွဲဝါလိမ့်မယ်အဲ့လိုတွဲပေးမယ်ကျွန်တော်တွဲဖို့အတွက် file object မှာကျွန်တော်နောက်ထပ်တစ်ခုတည်ဆောင်ပါလဲဆိုတော့ plug ဆိုပြီးတော့ plus sign ခံမယ်မြင်းဆောင်ခံအောင်ပြောချင်တာ picture folder ထဲကိုကျွန်တော်ဝင်တော့မယ်ဝင်ပြီးတော့မှဒီမှာလာပြီးတော့ plug ဆိုပြီးတော့ uri object အဖြစ် parsing လုပ်မယ် url ကိုပြီးတော့ကျွန်တော်တို့က get lag segment ဆိုပြီးနောက်ဆုံးအစိတ်ပိုင်းယူလိုက်မယ်အဲ့တော့ define တစ်ခုလုံးရဲ့ define object ဖြစ်တဲ့အဲဒီ environment.public external story public directory ဆိုတဲ့တန်ဖိုးကဘာဖြစ်မလဲသူ့ရဲ့picture ရှိတဲ့ folder file pack ကိုညွှန်ပေးလိုက်မယ်ဥပမာဆိုကြပါစို့ picture ရှိတဲ့ file pack ဆိုရင် emulator emulator မြင်းသော0ပဲထားလိုက်ပါတော့ picture picture ဖြစ်လိမ့်မယ်ဟုတ်ပြီအဲ့မှာမှကျွန်တော်တို့ကအနောက်ဘက်မှာဘာပြန်ခံလဲပုံမှန်ကြည့်လိုက်ရင်ဒီမှာမြင်းသောလေးလာခံလာတယ်အဲ့တော့မြင်းသောခံလိုက်ပြီးရင်ကျွန်တော်ကအပေါ်ရလာတဲ့ url object ရဲ့ last segment ကိုဆိုရင်အဲ့ဒီ segment က gaji.jpg ဖြစ်ခင် gaji.jpg ဖြစ်နေမယ်အဲ့ဒါဆိုရင်ကျွန်တော်က emulator မှာတိမ်ဖို့အတွက်ဓာတ်ပုံရဲ့ file pack အတိအကျအရပြီအဲ့ဒါကဘာလဲကျွန်တော်လည်းအခုအပေါ်မှာတိဆောက်ခဲ့တဲ့ file ဆိုရဲကောင်းမယ်နော် control shift f နဲ့ format ချလိုက်မယ်ပြီးရင်ကျွန်တော်က structure ကို project ကိုတစ်ချက်ပြန်ရွေးထားမယ် control shift f နဲ့ format ချမယ်မရကျွန်တော်ကောင်အန်တာခေါက်ဆင်းလိုက်ကွအဲ့တော့ဒါအစိပ်ပိုင်းနှစ်ခုရောပြီးတော့ file pack ဖြစ်သွားအောင်ကျွန်တော်တို့လုပ်လိုက်တာအဲ့ file pack ရလာပြီဆိုကျွန်တော်စာရေးလို့ရပြီဒီ url parsing လုပ်တဲ့ကိစ္စကဒါဥပမာပြတာ
ငါလည်းဥမာပြတာအဲ့တော့ delete တစ်ချက်နှိပ်ထားလိုက်ရပြီကျွန်တော်တို့ in re ဆိုပြီးစဖတ်တော့မယ်အဲ့တော့ read လုပ်လို့ရတဲ့ file ကိုဆုံးသွားကျွန်တော် output လုပ်ပြပြီးပါပြီအခုတော့ကျွန်တော်ကဘာလုပ်တော့မလဲဆိုတော့ sorry output လုပ်ပြရမှာမဟုတ်ဘူး blocker မှာပြပြီးပါပြီအခုတကယ် output လုပ်တော့မယ်ဘယ်ထဲကိုလဲ file object တစ်ခုအဖြစ်ဓာတ်ပုံအဖြစ်ရေးတော့မယ်ဘယ်ထဲမှာလဲ sdk ထဲမှာအဲ့တော့ sdk ရဲ့ file လမ်းကြောင်းက file လဲရပြီပြီဆိုတော့ကျွန်တော်ဘယ်လိုရေးရုံနဲ့မလဲ fos.write sorry fos.write write လုပ်တဲ့အခါကျွန်တော်တို့တန်ဖိုးသုံးခုပါရနဲ့ရေးမယ်ပထမပါရာမီတာကကျွန်တော်တို့ရဲ့ by er1 by array ဒုတိယပါရာမီတာဘယ်အစအရေးမှလဲဆို0 interstar နဲ့ဘယ်အထိလဲဆိုတော့ကျွန်တော်က r ဒီ read ရှိလောက်အထိ read က2024 byte ဖြစ်မှာဖြစ်တယ်တော့2024 byte အမြဲတမ်း hey read ရဲ့ကိုဝင်မယ် hey read ကနေ by array အလုံးဖြစ်အောင်ပြောင်းပေးပြီးတော့ကျွန်တော်က fo file output string ဖြစ်ရေးချလိုက်ပြီနော်အဲ့တော့ရေးချလိုက်ပြီဆိုတော့ကျွန်တော်တို့ကအောင်ဝိုင်းအောင်ဝိုင်းကျွန်တော်စေးပြမယ်စေးပြီးရင်တော့တစ်ချက်လုပ်ပြမယ်ပြလာမရလားမိတ်ဆွေတို့သိအောင်ပြင်ရအောင်လို့โอเคတစ်ချက်နဲ့အဲ့တော့ကျွန်တော်ဂါကြီးပုံစံပုံအရင်စတောင်းလိုက်မယ်ဘာလို့လုပ်ပြီဆိုတော့ application crash ဖြစ်သွားတယ်ဘာကြောင့် crash ဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်ရမယ်ထင်တယ် error ပဲကျွန်တော်တို့တစ်ချက်စစ်မယ်no filter ဆိုတစ်ချက်စစ်မယ်ဘာကြောင့်လဲဆိုတော့ဒီမှာတစ်ချက်ကြည့်ကြည့်ရင်ကျွန်တော်တို့ဘာတွေ့ရမလဲဆိုတော့multi thread နဲ့ fitted exception thread multi thread နဲ့မှာ fitted exception တွေ့တယ် virtual method java input output exception နဲ့တော့ file output exception မှာပြဿနာတက်တယ်ဘာကြောင့်ပြဿနာတက်လဲဆိုဒီကောင်ကတော့ကျွန်တော်တို့က permission မရတဲ့ပြဿနာလေနော် permission ကဘလို့မရဘူးဆိုတော့ကျွန်တော်တို့က sdk ထဲမှာတန်ဖိုးတစ်ခုခုကိုတူလောင်းတော့မယ်ဆိုရင်မိတ်ဆွေတို့ data storage တင်ကနမှာကျွန်တော်သင်ခဲ့ပြီးဒါတမုတ်ခုတူလောင်မယ်ဆိုတော့လည်း rewrite permission ယူရတယ်ကျွန်တော်တို့ကအခုကျွန်တော် sdk မှာ write permission မရေးထားရတော့ကျွန်တော်ပြဿနာတက်လာအဲ့တော့ write permission ကျွန်တော်တော့ပေးရမယ်တကယ်ဆိုပြဿနာဒီမှာရှာလို့ရမှာကျွန်တော်ရှာအခက်ခဲဖြစ်နေလို့အဲ့တော့ကျွန်တော် write permission ကို manifest မှာကျွန်တော်တော့ရေးပေးလိုက်တယ် manifest ကိုဝင်ပြီးတော့ကျွန်တော်က use permission မှာ android.brmin.sign မှာ permission.write external storage ဆိုတဲ့ permission ကိုယူလိုက်မယ် save တစ်ချက်လုပ်ပြီးရင်တော့တစ်ချက်ပြန်လုပ်မယ်ပြီးရင်ကျွန်တော်အမားပါရှိတဲ့တစ်ချက်ကြည့်ကြည့်မယ်being run လောက်ထားပြီခါဆောင်းပါ okay အဲ့တော့အောင်းလဲဆိုရင်ကျွန်တော်တို့ကဘာတွေ့ရမလဲဆိုတော့အောင်းလဲဆိုရင်ဓာတ်ပုံတွေ့ရမယ်ဒီထဲမှာပေါ့ခုလောလောဆယ်ကဒီထဲမှာဓာတ်ပုံမရှိဘူး file manager တဲ့က picture directory ထဲမှာဓာတ်ပုံမရှိဘူးဟော picture ထဲမှာဓာတ်ပုံမရှိဘူးဒါပေမဲ့ကျွန်တော်အခု application ကို run ကြည့်မယ် run လို့အောင်းလဲဆိုရင်ဓာတ်ပုံရလာမယ် application ကဘယ်တစ်ခုလဲတော့1မဟုတ်ဘူး multi threading lesson လားဒီကောင်လားမသိဘူးဟုတ်တယ် multi threading lesson အဲ့တော့ gaji တော့ jpg ကိုကျွန်တော် download လုပ်လိုက်မယ်အာပြဿနာတက်ပြန်ပြီကျွန်တော်တို့ကအာ multi threading download လုပ်လိုက်ပြီပြဿနာဘာတက်လဲဆိုတော့ fitted exception thread 0 multi threading pid info virtual method file output string ဆိုပြီးတော့ပြဿနာတက်တယ် start download in may 68မှာthread.run မှာလည်းပြဿနာတက်တယ်run.103 အဲ့တော့68ကိုပဲကျွန်တော်တစ်ချက်ကြည့်ကြည့်ရအောင်68မှာဘာတက်လဲဆိုတော့ input output exception ဘယ်ကနေတက်တာလဲဆိုတော့ fos ကို write လုပ်တဲ့အချိန်မှာ file output string ကိုရေးတဲ့အချိန်မှာအဲ့တော့ file output string object ကိုကျွန်တော်ကဒီမှာတိဆောက်ခဲ့တယ်ဒါပေမဲ့နေရာမပြထားသေးဘူးအဲ့တော့ဒီမှာ line နေရာပြပေးမယ် fos is equal to new file output string အမှမှာကျွန်တော်တို့ရဲ့ file blank ကြောင့်တစ်ချက်ပေးလိုက်ဒါဆိုရင်တော့ပြဿနာမတက်တော့ဘူးတေးကြတယ် fos ကိုကျွန်တော်ပိတ်ပြီးွားရည်လားမပိတ်ရသေးဘူးအဲ့တော့ fos ကလည်းပိတ်ပြီးဖို့လိုရတဲ့ကြောင့် fos က not x equal to နားဖြစ်နေခဲ့မယ်ဆိုရင်ကျွန်တော်က fos.clos close ဆိုရင်ပြေးလိုက်တူလည်း exception တစ်ခုပါအောင်မယ် import output exception အဲ့တော့ save ပြီး bin error တစ်ချက်လုပ်လိုက်မယ် bin error တစ်ချက်လုပ်ရင်တော့ဒီကောက်တော့မှန်တော့ပြီကျွန်တော်တို့အစောကကျွန်တော် file object ကို to rough or ဒီမှာ initialize လုပ်ခဲ့ပြီမဲ့ referencing မလုပ်ပေးထားလို့ရနော်ရပြီရကျွန်တော်ဒီမှာတစ်ချက်ကြည့်ကြည့်မယ်ပုံမှန်အားဖြင့် number 1ကြည့်ရမှာတော့ကျွန်တော်တို့ကအဲ့ဒီ file manager ထဲမှာတပ်ပုံရောက်ပြီလားမရောက်သေးဘူးလားတစ်ချက်ကြည့်မယ်မရောက်သေးဘူးဘာကြောင့်မရောက်သေးလဲကျွန်တော်အစောကမှားလို့ရနော်အခုသွားပြီးတကယ်လက်တွေ့တွားလုပ်ကြည့်မယ် multi threading 1ကိုဆက်တော့ဖွင့်မယ်ဖွင့်ပြီးတော့ကျွန်တော်က gaji.jpg ကို download လုပ်မယ် download လုပ်ရင်ဘာမှအမှားမပြဘူးအမမပြအောင်ဆိုအောင်ဝါရီလို့ထင်ရတယ်ထင်ရတယ်ဆိုရင်ဒီမှာ file manager ကိုသွားကြည့် parent folder ကိုတစ်ချက်ပြန်သွား refresh လုပ်တဲ့ဘောပါပြန်ကြည့်ရင် gaji.jpg ကိုမယ်ဆိုဒီတိုင်းတွေ့ရလိမ့်မယ် good အဲ့တော့ကျွန်တော်ကတခုအောင်ဝါရီဆိုကျန်တဲ့ဟာတွေလည်းအောင်လားဆိုကျန်တဲ့ဟာတွေကိုတော့နှိပ်ကြည့်မယ်ဒါ download လုပ်နေတော့ online ကနေတအားမြန်လို့မိတ်ဆွေတို့မသိတာလားရပြီကျွန်တော် gaji in school uniform လည်း download လုပ်လိုက်ပြီပြီးရင်me and my daughter လဲ download လုပ်လိုက်ပြီပြီးရင် my wife ဆိုပြီးတော့သူလဲ download လုပ်မယ်ပြီးရင်ကျွန်တော်က gaji.jpg ကိုလဲ download လုပ်လိုက်ပြီ
အားလုံး online မှာ online တည်ခြင်းတော့ကျွန်တော်ဖယ်ယူသွားမှာလဲ file manager ကိုသွားပြီးတော့ picture directory ကို refresh လုပ်ပြီးရင်ပြန်ကြည့်လိုက်ရင်ပုံ၅ပုံလုံးရောက်လာမှာဆိုတွေ့ရလိမ့်မယ်အဲ့၅ပုံလုံးကကျွန်တော်ဘယ်ရရလာလဲ online ကနေရလာတာတပုံအာ၂ပုံစသဖြင့်ပေါ့ဗျာနော်ပုံ၅ပုံလုံးရလာလိမ့်မယ်အဲ့တော့ဒီတင်ကန်းစာနည်းနည်းရှုပ်ရင်ရှုပ်သွားလိမ့်မယ်တကယ်တော့တအားလွယ်ပါတယ်ဒီတင်ကန်းစာကိုအချိန်ချင်းလေ့ကျင့်ကြည့်ပါအာကျွန်တော်ကအခုမိတ်ဆွေတို့တစ်ချက်ပြချင်တာဒါလေးကျွန်တော် permission တွေမထည့်ဘဲနဲ့ကျွန်တော်အလုပ်လုပ်ပြချင်တာအဲ့ဒီဟာကိုမအောင်မြင်ဘူးဖြစ်နေလို့အာဒီ locker မှာမပေါ်ဘူးဖြစ်နေလို့အခုကျွန်တော်နောက်တစ်ခေါက်ပြန် run ကြည့်ပြီးမထည့်ဘဲနဲ့ permission တွေမထည့်ဘဲနဲ့အဲ့ဒါဆို okay တစ်ချက်နှိပ်လိုက်မယ်အခုဒီမှာရှိပြီးသားပုံတွေကိုကျွန်တော်ခဏဖြတ်ဖို့လိုတယ်ပုံတွေကအဆုံးက download လုပ်တာအောင်မြင်သွားလို့ပုံတွေရှိတယ်နော်အဲ့တော့ပုံတွေအားလုံးကိုကျွန်တော်က select all ဆိုပြီးတော့အားလုံး select လုပ်လိုက်မယ်ပြီးရင်လာပြီးတော့delete selection ဆိုပြီးတော့ yes တစ်ချက်နှိပ်လိုက်မယ် okay good အဲ့ဒါဆိုကျွန်တော်တို့အဆုံးကကျွန်တော်ရဲ့ application ကိုပြန်သွားမယ် now we go အဲ့တော့ gaji .jpg ကိုကျွန်တော် download လုပ်မယ် download လုပ်လိုက်တာနဲ့ online ဆိုတော့ဒီမှာတစ်ချက်လာကြည့်ကြည့်မယ်ဒီကောင်ကအကုန်မှတ်ထားတယ်ရောအောင်နေလားမသိဘူးမအောင်မအောင်ဆိုရင် application က crash မဖြစ်တော့ဘူးเนาะအဲ့ဘာလို့ဆို permission မရှိတဲ့အကြောင်းမအောင်တာလေเนาะ download လုပ်တယ် application crash မဖြစ်ဘူး no filter ဆိုပြီးတော့လန်ကြည့်တာအဲ့တော့ပြောချင်တာကကျွန်တော်တို့တခုဟိုထဲ့တော့ထည့်ပြရပြမထည့်လို့မရဘူး control z နှိပ်လိုက်ဒီ internet permission မရှိရင်ကျွန်တော် online က download လုပ်ခွင့်မရှိဘူးအဲ့လိုပဲ write external storage directory ဆိုတဲ့ permission မရှိရင် data တွေကို external storage ဖြစ်တဲ့ sdk ထဲမှာတူလောင်ခွင့်မရှိဘူး okay နောက်တင်ကန်းတော့ကျွန်တော် session ရုံးမယ်ဒီတင်ကန်းတော့လောင်းနေတာမှာ